လေဘေးတန်ထမှန်ကြုံတွေ့နေတဲ့ AR တိုင်းဒေသကြီးဟင်္ဒရခရိုင်မှာလေဘေးတန်တဲ့အင်ဂျီ 4,900 ကျော်ရှိလာတဲ့အတွက်ကယ်ဆယ်ရေးထောက်ပံ့မှုတွေဖြည့်တင်းဆောင်ရွက်နေရတယ်လို့ AR တိုင်းဒေသကြီးဘေးရနေရဲ့ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနထံကသိရပါဗျ။ဟင်္ဒရခရိုင်မှာဧပြီလ16ရက်နေ့ကစတင်ပြီးဧပြီလ20ရက်နေ့အထိနေ့စဉ်လေပြင်းတိုက်ခတ်မှုတွေကြောင့်လေဘေးတန်ကြုံတွေ့ခဲ့ရပြီးထိခိုက်ပျက်စီးမှုတွေဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။ဒီလိုလေဘေးတန်ကြောင့်ထိခိုက်ပျက်စီးမှုတွေရှိခဲ့တဲ့ဟင်္ဒရခရိုင်အတွင်းမှာကယ်ဆယ်ရေးထောက်ပံ့မှုတွေဆောင်ရွက်ပေးနေရတဲ့ပတ်သက်ပြီးARA တိုင်းဒေတာကြီးဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနကညွှန်ကြားရေးမှူးဦးတန်းစိုးကအခုလိုပြောပါရယ်ဒီကယ်ဆယ်ရေးပစ္စည်းတွေကိုတင်ပြစမှုအနေနဲ့တော့ကျွန်တော်တို့တိုင်းဒေတာကြီးဦးစီးယုံမှာတော့ကျွန်တော်တို့9000ကျွန်တော်လည်းခံဦးဦးလုံးနေမှာတော့9000ပါပြီ။ဒီစိတ်ကိုအားရှိပါတယ်။လက်ရှိခေတ်ကဆိုင်ရင်းမှာဖြစ်ပေါ်တဲ့ခါမှာလေးရောင်တွေအစီအစဉ်ပေါင်းကောင်းစုပေါင်းလေးရောင်တွေဖြစ်ပေါ်တဲ့အတွက်ကျွန်တော်ခေတ်ကဆိုင်ရင်းမှာဒီလိုပဲချက်တော့တိုင်းရည်ဦးဦးလုံးမှာဖြစ်နေတယ်။နောက်တော့ကျွန်တော်ဦးစံကရုံးချုပ်ကတွေပြီးအောင်ဂျန်ကတစ်ဆင့်ကိုဖြစ်နေလို့ဒီကောင်ဆောင်ရွက်ပါတယ်။ဒါမှမဟုတ်ပြပြဖြစ်ဖို့တော့ကိုယ်လည်းအစံပြကျွန်တော်စီစဉ်ဆောင်ရွက်နေရှိပါတယ်။နောက်ထောက်ပံ့တဲ့အခါမှာလည်းဒီလိုကြီးရသင်ရတိုင်းတဲ့အမှန်တကယ်ရသင်ရတိုင်းတဲ့ဆုံးသောအတိုင်းကိုစီစီစကန်ကြီးထောက်ပံ့ပေးပါမှာလေဘေးတန်ကြောင့်ဧပြီလ16ရက်နေ့ကအင်ကပူမြို့နယ်ဧပြီလ18ရက်နေ့ကဟင်္ဒရာမြို့နယ်အင်ကပူမြို့နယ်နဲ့လေးမျက်နှာမြို့နယ်ဧပြီလ18ရက်နေ့မှာခရိုင်အတွင်းမှာရှိတဲ့မြို့နယ်6မြို့နယ်လုံးနဲ့ဧပြီလ19ရက်နေ့မှာကြံကင်းမြို့နယ်ဧပြီလ20ရက်နေ့မှာလေးမျက်နှာမြို့နယ်တွေမှာထိခိုက်ပျက်စီးမှုတွေဖြစ်ပေါ်ခဲ့တာဖြစ်ပါတယ်လေပြင်းတိုက်ခတ်မှုဖြစ်စဉ်နဲ့ပတ်သက်ပြီးလေဘေးတန်ခံထားရတဲ့ဟင်္ဒရာမြို့နယ်ဥပိုလ်ကုန်းရွာကကိုကျော်စိုးကအခုလိုပဲပြောပါရယ်မိုးနဲ့လေနဲ့လာလဲလာရောမိုးကတော့ခပါပါပဲရွာတယ်လေကတော့တအားတိုက်ပြီးတော့လေပြင်းတိုက်ပြီးတော့ဖုံလုံးကြီးထားပြီးတော့မှောင်မဲ့ပြီးတော့ကွင်းထဲမှာအဲ့လိုဖြစ်သွားတယ်ကျွန်တော်တို့ကတော့အိမ်လဲပြိုလဲပြိုပြလဲသွားတော့ထွက်ပြေးတာပေါ့လို့ရနေရလူတွေကတော့အသက်အန္တရာယ်ဘာမှမဖြစ်ပါဘူးဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနကနေလေဘေးသင့်ပြည်သူတွေကိုစံရိတ်ခါတပတ်စာထောက်ပံ့ပေးလျက်ရှိပြီးနေအိမ်လုံးဝပြိုကျပျက်စီးပါကကယ်ဆယ်ပစ္စည်း16မျိုးနေအိမ်တစ်ဝက်တစ်ပြက်အမိုးလံပျက်စီးပါကကယ်ဆယ်ပစ္စည်း10မျိုးနဲ့ပျက်စီးဆုံးရှုံးမှုတန်မိုးအလိုက်စီစစ်ပြီးကုညီထောက်ပံ့ပေးလျက်ရှိရလို့သိရပါဗျ။